ါဠိစောပါဒီကနေ့ဩဂတ်လ30ရက်နေ့နမိတ်စရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးတော့မှာပါဒီကနေ့တင်ဆက်ပေးတော့မယ့်သတင်းတွေကတော့ကြောက်ဖြူရေနဲ့စိတ်ကအကောင့်တွေဖော်ဖို့တရုတ်အစိုးရကစစ်ကောင်စီကိုတွန်းအားပေးနေတဲ့သတင်းဘူတိတော်နယ်မောင်တော်ဒေသတွေမှာအာဆာအကြမ်းဖက်အဖွဲ့ကိုအတုံးချနေတဲ့စစ်ကောင်စီရဲ့လုပ်ရက်တွေအပေါ်ရခိုင်တပ်တော် AA ကအမြဲတမ်းစောင့်ကြည့်နေတယ်လို့ပြောဆိုလိုက်တဲ့သတင်းစစ်တွေစံပြတနာနဲ့ဝန်နေအောင်မိတ်ဖွဲ့အထိအမှတ်ပွဲကိုဦးဆောင်ကျင်းပခဲ့တဲ့စစ်တွေကြောင်းသားသမဂအဖွဲ့ကောင်ဆောင်တွေကိုရဲကတရားစွဲဖို့စီစဉ်နေတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကြောက်ပြူရင်းနဲ့စိတ်ကန်အကောင့်တွေဖော်ဖို့တရုတ်အစိုးရကစစ်ကောင်စီကိုတွန်းအားပေးနေတယ်လို့သတင်းရရှိပါရယ်။လူမှုရေးနဲ့တဘဝပတ်ဝန်းကျင်ထိခိုက်ခြင်းဆိုင်ရာလေလာဆန်းစစ်မှု ESIA အစီအစဉ်ခန်းစားလုပ်ထားပြီးတရုတ်ဘက်ကအဲဒီစီမံကိန်းကိုအမြန်ဆုံးအကောက်အထည်ဖော်လိုတယ်လို့စစ်ကောက်စီစီမှာအတိအပြအကြောင်းကြားထားတယ်လို့ BETV Biz နဲ့တင်မဖော်ပြထားပါတယ်။အဲဒီစီမံကိန်းမိုဘိုင်းသဘောတူညီချက်အရအဆင့်၄ဆင့်မှာပထမအဆင့်အဖြစ်သင်္ဘောကြောက်ရှာရန်နာစခန်းစိုက်ခန့်တံတားနှစ်ခုတို့ကိုတည်ဆောက်ဖို့အရာထားတယ်လို့သိရပါတယ်။အဲဒီရင်းနဲ့စိုက်ကန်စီမံကိန်းဟာကြောက်ဖြူအထူးစီးပွားရေးဆောင်ရဲ့အစိပ်ပိုင်းဖြစ်ပြီးတော့တရုတ်အစိုးရလက်အောက်ခံ CITIC က180ရာခိုင်နှုန်းထိဝင်ထားတာပါ။အမေရိကန်ဒေါ်လာ 1.3 ဘီလီယံအသုံးပြုဖို့ရထားတယ်လို့လည်းကနဦးအချက်လက်တွေရသိရပါတယ်။တရုတ်အစိုးရရဲ့ခပတ်တကွင်းလန်တစင်းလို့လူသိများတဲ့ BRI စီမံကိန်းထဲမှာပါဝင်ဖို့တရုတ်နဲ့မြန်မာနှစ်နိုင်ငံအစိုးရတို့သဘောတူညီထားတာဖြစ်ပါတယ်။မြန်မာဘက်ကလိုအပ်တဲ့ကော်မတီတွေဖွဲ့စည်းဆောင်ရွက်နေတယ်လို့လည်းစစ်ကောင်စီရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကပြောဆိုထားပါတယ်ရှင်။ဘူတိတော်နယ်မောင်တော်ဒေသတွေမှာအာဆာအကြမ်းဖက်အဖွဲ့ကိုအတုံးချနေတဲ့စစ်ကောင်စီရဲ့လုပ်ရက်တွေအပေါ်မှာအမြဲတမ်းစောင့်ကြည့်နေတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAA ပြောခွင့်ရသူဦးခိုင်ဒုက္ခကပြောပါရယ်အခုနောက်ပိုင်းဘင်္ဂလားဒေ့ရှ်ကဒုက္ခသည်စခန်းတွေမှာစိတ်ဝင်လှုပ်ရှားနေတဲ့အာဆာအဖွဲ့ကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဖောထုတ်ဖမ်းဆီးနေပါရယ်ဒါကြောင့်အာဆာအဖွဲ့ဟာဘူတိတော်နယ်မောင်တော်ဒေသတွေအထက်ကိုပြီးခဲ့တဲ့ဇွန်လပိုင်းကတည်းကပုံမစိတ်ဝင်လှုပ်ရှားလာတယ်လို့ဒေသခံတွေနဲ့နိုင်ငံရေးစောင့်ကြည့်သူတွေကပြောပါရယ်ဒါအပြင်အာဆာအနေနဲ့တကြောပြန်တိုက်ပွဲကာလမှာAA သိမ့်ပိုက်ထားတဲ့စစ်ကောင်စီရဲ့တပ်စခန်းတွေမှာဝင်ရောက်တပ်ဆွေးနေထိုင်ပြီးဒေသခံမွတ်စလင်တွေစီကနေငွေညှစ်တောင်းခံတာမွတ်စလင်စီးပွားရေးလုပ်ငန်းရှင်တချို့ကိုဖမ်းဆီးခေါ်ဆောင်တာနဲ့မွတ်စလင်ရွာတွေအထက်စီးရုံရေးဆင်းနာတွေကိုခက်ဆက်ဆိုင်လှုံ့ဆော်လာနေပြီးရခိုင်တပ်တော် AA နဲ့လည်းထိတဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်အာဆာရဲ့လုံဆောင်မှုတွေကိုစစ်ကောင်စီကကြောထောက်နောက်ခံပေးထားပြီးလက်နက်ထောက်ပံ့ပေးနေတာတွေဒေသတွင်းကြေးရွာတွေအထက်အထိအလွေတကူဝင်ထွက်သွားလာခြင်းပြုလာတွေကိုလုံဆောင်နေတယ်လို့စစ်တပ်နဲ့နေဆက်တဲ့မောင်တော်ဒေသခံတယောက်ကပြောပါရယ်စစ်ကောင်စီကအာဆာကိုအတုံးချပြီးလူမျိုးရေးဘာသာရေးပြဿနာတွေဖန်တီးကပဋိပက္ခတွေပြန်ဖြစ်လာမှာကိုဒေသတွင်းနေထိုင်ကြတဲ့ရခိုင်နဲ့မွတ်စလင်အတိုင်းဝိုင်းတွေအကြားစိုးရိမ်နေကြပါရယ်စစ်တွေစံပြဿနာနဲ့ဝန်နဲ့အောင်မေဖွဲ့အထိအမှတ်ပွဲကိုဥဆောင်ကျင်းပခဲ့တဲ့စစ်တွေကြောင်းသားတမကခေါင်းဆောင်တွေကိုရဲတပ်ဖွဲ့ကတရားခံပြေးအဖြစ်သတ်မှတ်ပြီးတော့အမုတ်ဖွဲ့တရားစွဲဖို့စီစဉ်နေတယ်လို့တင်ရရှိပါတယ်။ရခိုင်မျိုးသမီးကွန်ရဲ့ဥက္ကဋ္ဌတွန်ညိုအေးဟာအဲ့ဒီအခမ်းအနားကိုတက်ရောက်ခဲ့တဲ့အတွက်တရားစွဲဆိုခံထားရပါတယ်။သူ့ရဲ့ပထမဆုံးအကြိမ်ယုံရှိဖြစ်တဲ့ဩဂတ်လ29ရက်နေ့ကယုံရှိမှာအဲ့ဒီကြောင်းသားခေါင်းဆောင်တွေကိုတရားစွဲမယ်ဆိုတာသိခဲ့ရတာလို့ရခိုင်မျိုးသမီးတက်ကြွလှုပ်ရှားသူတို့ကပြောပါတယ်။တော်ညိုအေးဟာဆံပြတနာနေအခမ်းအနားကိုတက်ရောက်ခဲ့ပြီးတဲ့နောက်နောက်တနေ့မှဖမ်းဆီးခံလိုက်ရပြီးနိုင်ငံတော်စူပိုလွတ်ဆောင်မှုဆိုင်ရာဥပဒေပုံမှ905ခါခွဲနဲ့အမှုဖွင့်ခံထားရတာပါပြီးခဲ့တဲ့ဩဂတ်လ17ရက်နေ့ကစစ်တွေမြို့မှာရှိတဲ့ကြောက်သားတမကရုံမှာ56နှစ်မြောက်စစ်တွေဆံပြတနာနေအထင်အမှတ်ဝန်နေအောင်မေဖွင့်နေအခမ်းအနားကိုကျင်းပခဲ့တာပါအဲဒီဆံပြတနာနေဟာလွန်ခဲ့တဲ့1969ခုနှစ်ဩဂတ်လ17ရက်နေ့ကရခိုင်မှာဆန်ရှားပါနေတဲ့အတွက်အစိုးရကဖြည့်ရှင်းပေးဖို့စစ်တွေလူတို့ကလမ်းမပေါ်ထပ်ပြီးဆန္ဒပြခဲ့တာကိုတနက်တွင်နဲ့ပြစ်ခတ်ဖြိုခွင်းခဲ့ရမှာလူပေါင်း300လောက်တေဆုံးခဲ့ရတဲ့နေ့ကိုအထိအမှတ်ပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအခမ်းအနားတွေကိုသမဒဥသိန်းစင်အစိုးရနဲ့ NLD အစိုးရလက်ထက်တွေမှာလွတ်လွတ်လပ်လပ်ကျင်းပခွင့်ရခဲ့ပေမဲ့လေအာဏာသိမ်းလိုက်ပြီးတဲ့နောက်ပိုင်းမှာတော့အခုနှစ်ကစတင်ပြီးအခမ်းအနားဥဆောင်သူတွေနဲ့တက်ရောက်သူတွေကိုဖမ်းဆီးအရေးယူနေတာဖြစ်တယ်လို့သိရပါတယ်ရှင်။ဆလဘီပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာပါစစ်ကောင်စီတပ်ရဲ့ဒေသကွက်ကင်မုံစစ်ဌာနချုပ်ဘုံမုံရှုပ်မြက်မင်းမိုးရဲ့လက်နက်ကြီးစံတွေတင်ဆောင်လာတဲ့ကုန်ကားကိုစကိုင်းတိုင်းထိဆိုင်မြို့နယ်ထဲကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကဖမ်းဆီးရမိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဩဂတ်လ9ရက်နေ့ကစကိုင်းတိုင်းကတခရိုင်ထိဆိုင်မြို့နယ်အထက်မှာဆနဘီကတစည်းပေါ်တင်ဆောင်လာတဲ့စစ်တပ်သုံးပစ္စည်းတွေကို PDF တပ်ဖွဲ့ဝင်တွေကသိမ်းဆည်းရမိခဲ့တာလို့ဩဂတ်လ28ရက်နေ့မှာသတင်းထုတ်ပြန်တာပါ
Sir Yuni Pong Osong Corner say, Nadatama Nga Chow Chi Sambong Lia Jaw. Lepje Bong Nga Lo, Demi Oza Epong Dia Nga Ze Sare Pisirigo Pansi Yamigalo Popia Tabari. Dagaza Mo Bumu Show Yemi Moha. Kayeni Pine, Langon Mugani, Kashin Pine, Tanai Musigo, Debian Geramo, Eri Pisirigo, Konga Botin San Lagaralo di Yabari. Australia အမျိုးသမီးတယောက်ရ ဲ့ဦးနှောက် အထဲမှာ အသက် ရှင်နေတဲ့ တန်ကောင် တကောင်ကို သိပ္ပံပညာရှင်တွေက တွေ့ရှိခဲ့တယ် လို့ သိရ ပါတယ် အသက် 64 နှစ် အရွယ် အဲ့ဒီ အမျိုးသမီးဟာ လာပေါင်းများစွာ ပိုင်းနာတာ ချောင်းဆိုးတာ ဇောရွှေးပြန်ပြီးတော့ အိပ်မ ပျော်တာ စတဲ့ ယောဂ ဝေဒနာတွေကို ခံစားခဲ့ ရတယ် လို့ သိရ ပါတယ် 2021 ခုနှစ် ဇန်နဝါရီ လ ကောက် ပိုင်းမှာ ဆေးရုံ တက်ရောက်ခဲ့ပြီး ဓမ္မရကူကေယာမှာ ဆရာဝန်တွေက ဦးနှောက် အရှိတ်ပတ်ချမ်းမှာ ပုံသဏ္ဍာန်မမှန်တဲ့ အရာ တစ်ခုကို တွေ့ရှိခဲ့တယ် လို့ ဆို ပါတယ် Tuma Unau Ashebai Tema, Jobong the Den Shire Ayata Kugo, Quise Sia Wenega, Sweet Okeare Lo Sobari. Eri Sui, you like the Anyang Tanga Ashenha, Shisendimida Ashe Shibiro, Nalala Unau Tema, Attachin and Nagerelo, Sia Wenega Sobari. New South Way Piene, Ashetan by my Nitane, Eri Emu the Miha, Akusoi, Zamae Kamone Vilo Diabari. နရိဇာသတင်းဌာနကတင်ဆက်တဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ကျမတို့နရိဇာသတင်းဌာနကတင်ဆက်တဲ့သတင်းတွေကို www.nariza.com ဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရိဇာရုပ်သံကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။